昨天刚在那，昨天买牙膏去了。阿这广角是广角吧？别。来个一路苗喏，来个泥巴的石头边喏。来个泥巴的石头边。来个泥巴的石头边喏，来个一路石头边喏。 阿哥妹，完了完了，阿不溜了。你要得我呗？阿妹。嗯，哦，这对呀，阿妈。你这对呀，阿妈。你这对呀，阿妈。 苗苗，苗苗，这边没，这边没。呀啦，新米苗多少岁？完了吧？完了吧？这边我包，把它包开。哎，都这边奶奶吃不了呢。龙生干，龙生干，龙生干。六了吧？好，你们喝完那杯。 过来，过来，这边来，不要过来，过来。OK，这边过来。来。OK吧，过来，没问题。OK，好的。我这边。 完住吧，别。人民教育，接下来先别两句。阿爹，妈呀，哥，阿爹，我阿爹。哎呀，妈嘞！哎。 可以可以，没得了不？我那边，我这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 边，我
เอาเดี๋ยวเอาเลยเวียเอามาเปียพี่สวงเลยเอาเลยไม่ตีเปียเวียเอามาเลยปังงานเลยไม่เอากูยีทุ่งมาเปียปังงานเราเนี่ยไม่เอาเนื้อบุ้ยเลยมาสุดเลยเสียมันพี่กูเลยเลี้ยงเราเนี่ยไม่เอาเปียเอาเดี๋ยวปังก้าวมาเลยเปียเอาเดี๋ยวปังเดี๋ยวไปเอามาเนี่ยมาบ้านเนาะ โอเคป่ะนั่นแหละเรียนนี่เปล่าเล่าหน้าบ้านเนาะไปเผาให้ในบ้านไหมเปล่าโอเคเอาไปยาเดียร์ยาบีเดียร์เอาไปเมนูเนี้ยเอาไปมาเดียร์ยาบี Oh, dia time band neka itu mau apa? Sorry kalau ini line cah kalau dia. Ece. Bawa mana dia? เนี่ยเพคให้มาเขาก็บอกเพคให้ไรบ้างเลยเนาะแต่นี้เปล่าเล่าเนาะกูเล่ากันนี้เปล่าเล่าเนาะวะเนาะ
တယ်ဝေဒီကိုက200 training ဟိုမလုပ်ဘဲနဲ့ဘုံထားမှာဗျပြီးပါလေအိုက်ကြီးပါအိုက်ကြီးပါအိုက်ကြီးပါ45ပါအကောင်းမကြတော့ဘူးကိုမမြင်ရတဲ့လူတွေခဏထွက်ပြီးတော့ပြန်ဝင်ကြည့်လိုက်နော် Facebook error တက်နေပါဗျာနော်ဒီကိုအားလုံးပါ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 အားလုံကိုမေโอเคได้ညညလုံးမခေါ်ပါနဲ့လို့ကိုမေကိုမေကိုကိုလေးနည်းဖယ်ပေးပါလားကိုလေးနံပါတ်လေးကြီးပြောနေတယ်ကိုလည်းကနီးပြလုံလာတယ်နော်ကိုလည်းကတော့အထက်နီးပြလုံလာနော်နေပူတွေဗျာနေပူတွေလို့ကြားပြီကိုလည်းအလောက်သရပြီကျေးဇူးပါကိုလည်းဖယောအမတ်ဒူပါနော်ဖယောအမတ်ဒူပါနော်ဖယောအမတ်ဒူပါနော်ပိုက်ဩပါဗျာကွင်းပြေးမမြားရို့ထွက်ပြီးတော့ပြန်ကြည့်ကြည့်ပါနော်ထွက်ပြီးမှပြန်ကြည့်ကြည့်ပါနော်ထွက်ပြီးမှပြန်ကြည့်ကြည့်ပါနော် Facebook error နဲ့ဆိုင်တာပါဗျာဝေကိုလည်းအဖက်မှနေလိုက်ကိုလည်းအဲ့ဒါကောင်းတယ်ကိုလည်းအဖက်အားပေးလိုက်တော့ပြင်းမြင်များလူတွေနော်ထွက်ပြီးမှပြန်ဝင်ကြည့်ပါနော်တစ်ခေါက်ထွက်ပြီးတော့ပြန်ဝင်ကြည့်ပါနော်ကျွန်တော်လည်းပြောပါတယ်ဗျာကျွန်တော်လည်းပြောပါတယ်ဗျာနော်သူတို့အားပေးနေတာဆိုတော့ပြောလို့မကောင်းပါဘူးဗျာကိုလေးနည်းနည်းဖေးဖေးပါအောင်ကိုလေးဟုတ်ကဲ့ပါဖေးဖေးနေတာကိုလေးအေးတော့ပေးတဲ့ရကိုလည်းကိုအားပေးနေတာဟုတ်ကဲ့ပါကိုမင်းနေတာဒီဘက်လာလိုက်ကိုမင်းနေတာခုံခုံလုံးယူမလားဟဲ့ဟမ်ကားလာရောက်ချောင်းချောင်းရောက်ဟဲ့ဆရာတို့မှခုံယူမလားခုံလေးလားဒီခုံယူလားခုံယူလားကျွန်တော်ခုံဟယ်လိုဟုတ်ဖြစ်လာလားဟုတ်ဒီခုံယူလားဒီခုံယူလို့ရတယ်နော်ဖိုက်စစ်ပါနော်9မှ6မှပါ9မှ6မှပါစစ်ဖိုက်ပါ
Ayam yang warna biasa, no buaya api bah, no cakap ayam yang warna. Buaya ni minyak biasa mah, minyak biasa macam tu biasa, minyak. Hey, go on. Come on. What? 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 Show me, Mama. ยี่เกยี่เกยี่เลยโอ้คงว่าเลยมั้งตัวเลยอยู่เยอะตัวอยู่เลยยี่เกยี่เกยี่เลยวะโอ้ยโอ้ดูก่อนกูเอาเลยไม่ยากกูเอาเลยเบเบก็ล้อมเลยมันดีกว่าเลยกูเอาเลยเบเบก็ล้อมเลยมันดีเนาะ什么？那什么？阿德拉拉，那什么？阿德拉拉，那什么？马。好呗。好呗。好，好开，好开的呀，有开吧，什么？ 三万五吧，光那边有没有嘞？我家里看看。我这里的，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 我
ရရစီသူသူပဲလိုင်းကြော်လို့တယ်လိုင်းကြော်လို့တယ်ဘယ်ရောက်သွားမလဲဟိုဘက်ဟိုဘက်ရောက်သွားတယ်ဟိုဘက်မှာကောင်းလေကျောင်းစရာပဲကမရသေးဘူးနော်ကောင်းလေဟိုဘက်ကထိုင်းနေနဲ့ပြောမှဆိုတော့အဆင်မပြေသေးဘူးကောင်းလေဟုတ်လားမလို့လို့မနေ့တနေ့ဘုန်းကလည်းဘုန်းမှာဆင်းပုံတိုင်းမှာရှိရနော်ဟုတ်ကဲ့အော်လမ်းမကြီးပါအဲ့တခုဝယ်လာပြီးနေတော့အဲ့တခုဝယ်ရင်အဲ့ပုံမှာရှိတယ်ဒီလိုပြောတယ်တင်ဟုတ်လားဟာဟာတော့ပါအေးကိုဆုပ်ယူပြီးတော့အဲ့ဒါပို့အဲ့ဒါကြောင်းစရာခဏမတ်ရှင်းမပါခဏမတ်ရှင်းမပါဗျဟုတ်ပြီတယောက်ထိုးပြန်နော်စားပြတယောက်ထိုးတယောက်ကြော်ပါဗျာနော်ထိုးလို့မရပါဘူးဒီကိစ္စတော့နည်းနည်းဆွဲပေးလိုက်ပါဦးကြီးအကိုကြီးနည်းတော့ဖယ်ပြရအောင်နော ပွဲပြီးရင်ပြောလို့မရဘူးဗျပွဲတွေကသူ့အောင်လို့စက်ခတ်နေတာဆိုတော့ပြောလို့မရဘူးဗျဘာပွဲရှိမလဲပါလဲသူပြောလို့မရပါဘူးဗျနော်သူတို့ကသူတို့တဲ့ပွဲတွေမဟုတ်ဘူးနဲ့စက်ခတ်နေတဲ့ပွဲတွေမဟုတ်ဘူးပြောလို့မရပါဘူးဗျနော်အဆင်ပြေလို့လားကြည့်လိုက်တော့စက်ခတ်နေတာဆိုတော့အဆင်မပြေပါဘူးဗျဟိမင်းထွန်းကောင်းလေဖုံးမခေါ်နဲ့အောင်နော်လောစင်ဟွာကြီးဖုံးကတလုံးပဲရှိရကောင်းလေနော်ကျေးဇူးတင်ပါတယ်ခိုင်းရနေဆိုရမှာဆိုထိုင်းနေတဲ့သူပြောလို့အဆင်မပြေဘူးဗျဦးဒူကောင်းပါလားခိုင်းရမှာဒီမှာကလမ်းကြောက်ဟုတ်ကဲ့ဗျာကျောင်းစာဆောက်ပဲထိုးလို့မရပါဘူးဗျာဟမ်ခိုင်းကြပါဦးအင်းဟုတ်တယ်ဝါယ်79မှာ79မှာလောရဲမလောင်းပါနဲ့ဦးကိုရေနော်ကျွန်တော်လည်းဖုံးတလုံးပဲရှိလို့နောက်တလုံးဒီနေ့မှဝယ်ပြီးမှဟိုဖုံးဆက်ပေးမယ်နော်လိုက်ပဲကျွန်တော်အာယုံစိုက်ပြီးလွှင့်နေရလို့နော်မလောင်းပါနဲ့လောစဲ97မှာ97မှာ6မှတ်5မှတ်ပါဗျဟိုလေကိုအောင်လေးမှာပတ်စံကြီးပဲထော်ကေပေးပါတယ်မသိဘူးဗျပစံနဲ့ဆွဲနေလို့ကိုကိုအကောင်းလည်းနော်ကျွန်တော်ကေပေးတွေပါနဲ့ပြောတယ်မှာမို့လို့ဟောမာတရား
ဆက်တမခဏမှာပါဗျာနော်ဆက်တမခဏမှာပါ seven one ma lee ne mya bawu pya no myan pa ka ya dit la so ko bolo law mwe bolo ma sit ma pyu ko no aku chein ma law lo sin pi pi bawu pya ကောင်းကြောပါဗျာနော်အစီထုအစီကောင်းကြောအာတိထုအာတိကောင်းကြောပါဗျာနော်အာတိထုအာတိကောင်းကြောအစီထုအစီကောင်းကြောပါဗျာနော်ဟောဒီဘက်ကအစီနဲ့အာတိမြန်တေကြောဆေကြောမရပါဘူးကောင်းကြောမရပါမယ်နော် ကွင်းမသိပါဘူးဗျာနော်ကွင်းမသိပါဘူးပဲကွင်းမှာဆော့လည်းမသိပါဘူးဗျာ ကာကာရေးအပေးနေပါတယ်ဟုတ်ကဲ့ပါကာကာရေးလက်ဝမ်းပါသူစီအောင်စုဟိုတင်လာပြီနော်ကျန်းကျန်တယ်ဟာတန်ပြောဒီဘက်ပေါကမနေတာကြာတော့နေပါသူလေအေးငါတို့လာပြီကွာလိုက်တော့ရင်းနေအိုင်စေးဤလား ไอ้เสียอีล่ะเสียมากกว่ามาโอ้โหมองๆเฮาก็บ่ได้โหดโหดโหดเต็มโหดเต็มบ่มาก้าวเสียจองบ่เยอะเด้อมึงล่ะ
拉臭嘎吧，这老慢没他吧，那没那边不会老年人留的，那是伢人慢，还没他过，那估计嘛老了没伢包过，那不会昂晒你伢吧的。好的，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 好
听都饱了。听都饱了。你要补的话也是的。你要补的话，我领了。给我来点鸡，真的。好的。这种慢的。把那没那的。不过那的。哦，不过那的。好的。你要鸡的锅里。一比。放假了吧你？给你的一包啊，你的阿布呢？关要多宝贝喏，连忙关要多宝贝，他应该三点半宝贝，连忙关要多宝贝喏。哎，塞比，今天来没有宝贝。这边啊，你打不赢哇！稍微我担心你的宝马的呢你的不多的被买马的
¿Qué? ¿Ya le puedo leer el pima bien lo que me, no? Hay que una peida de hombre.